ရှင်ကုန်သင်းမိုးဆိုတာလည်းမဟာဗျူဟာမြောက်လက်နက်ပေါ့နော်မဟာဗျူဟာမြောက်လက်နက်ဆိုတော့ဓာကြီးကနောက်ရေအောက်มาသွားတာအဲ့တော့ဓာကြီးဘယ်ရောက်နေလဲဆိုတာဘယ်သူမှလည်းမသိရဘူးတကယ်တမ်းသင်းမိုးထွက်မယ်ဆိုရင်ဒါသင်းမိုး CEO ကလွယ်ပြီးကျန်တဲ့ crew ကိုယ်တိုင်တော့မသိရဘူးကိုယ်တို့ရေတန်းမှာနေတော့ဟိုရေတန်းကနေပြီးကိုပြောင်သင်းမိုးကြီးဝင်လိုက်တယ်ဆိုတော့ဒါတော်တော်အထင်ကြီးတာပေါ့နော်အဲဒါကလည်းကိုရေတဲ့ဆိုတော့ငါကိုပြောင်သင်းမိုးကြီးဆိုတော့တကယ်ပဲကိုပြောင်နေတယ်ပေါ့နော်ထင်လိုက်တာပေါ့အဲတကယ်ဟိုကြုံရိုက်တဲ့အခါမှာသွားကြည့်လိုက်တော့ကိုလည်းမပြောက်ပါဘူးကိုမပြောက်မပြောက်ပါဘူးနော်သူတို့ကိုပြောက်တယ်ဆိုတာအဓိကသင်းမိုးကိုတုတ်ထားတဲ့ဆေးတွေကြောင့်အော်ဆေးတွေကြောင့်ကိုပြောက်ဆေးတွေကြောင့်တုတ်တာပျောက်တာနောက်သူသင်းမိုးကိုချိုးထားတဲ့အငယ်တွေပေါ့ဟုတ်ဒီချိုးထားတဲ့အံငယ်တွေကြောင့်ရယ်နောက်တုတ်ထားတဲ့ဆေးကြောင့်ရယ်သူကကိုပြောက်တယ်ကိုပြောက်တယ်ဆိုတဲ့အကြောင်းရင်အဓိကရေဒါမှာလွတ်တာပေါ့ရေဒါလွတ်တယ်အတခြားဆွမ်းဆောင်ရည်ရှိလဲကိုပြောက်သင်းမောကကိုပြောက်သင်းမောကတော်ပြီးလို့ပါလို့တော့ကြားတယ်အတိကြားတော့မသိဘူးနော်တော်ပြီးလို့ပါလို့ကြားတယ်ဒါတော်ပြီးလို့သလုံးရဲ့အဖြတ်ဆွမ်းတာတော်ကြီးရယ်ဘယ်လိုပြောမလဲအိမ်နီးချင်းတွေကိုနည်းနည်းခြောက်ထားတာပေါ့ငါမကိုပြောက်သင်းမိုးကြီးရှိတယ်လို့ရင်ကုန်သင်းမိုးကြီးရှိတယ်လို့အဲ့လိုခြောက်ထားတာ free gate တွေလည်းသူတို့ဒီဟန်ပြလောက်ပဲသုံးတာတကယ်တမ်းဘာမှကြီးကြီးမားမားထုတ်သုံးတာမရှိဘူးသူတို့ဒီစီးရှိပေါ့ဒီပင်လယ်ပြင်စစ်စင်ရေးဘာညာအဲ့လောက်မှပဲသုံးတယ်ဒါလည်းဟိုအိန္ဒိယနိုင်ငံနေနဲ့လိုက်ရှင်ပြီးတော့လောက်တာပေါ့နော်ငနေလူရှင်အောင်လောက်တာရုရှားဆိုရင်ဒါနီးပညာပိုင်းပေါ့နီးပညာပိုင်းနေတော့စစ်လက်နက်တချို့ပစ္စည်းတွေသူတို့ရောင်းတယ်တရုတ်ဆိုရင်လည်းအဓိကနီးပညာနီးပညာဆိုတော့အကိုတို့တချို့ software ဘိုင်းတွေဆိုရင်သူတို့ဆီကဝယ်ရတယ်တရုတ်ဆီကနေဝယ်ရတယ်အဲ့လိုတွေရှိတယ်အိန္ဒိယဆိုရင်ဒါရင်ကုန်သင်းမောနဲ့ပတ်သက်ပြီးတော့သူအများကြီးကူညီပေးတာဒါရင်ကုန်သင်းမောသမားတွေကိုအိန္ဒိယမှာသင်တန်းပေးတယ်ဒါသူတို့ဆီက crew တွေပါတယ်မာဗီကိုလိုက်လာတယ်ဒါ onboard training ပေါ့onboard training ပေးတယ်လက်ရှိလဲရှိအောင်မနဲ့တူတယ်။အဲကျန်တဲ့အိန္ဒိယနဲ့ဆက်ဆက်တာကညီလေးအိန္ဒိယတာတာကုမ္ပဏီလို့ပါလို့ရှိရတယ်။တာတာကုမ္ပဏီလို့ပါလို့ဆိုရင်ဒါအခုလက်ရှိဆက်ဆက်နဲ့သူတို့မဟာမိတ်တွေလို့ပြောလို့ရတယ်။အိန္ဒိယကတာတာကုမ္ပဏီကဆက်ဆက်နဲ့မဟာမိတ်တွေ။အခုနဲ့အဲ့လေးနဲ့ပြပြပေးပါ။အဲဒါဘာလို့ပြောလို့ရလဲဆိုတော့အိန္ဒိယကိုပညာတော်သင်တွေပါတွေသွားတဲ့အချိန်ကျရင်ဒါသူတို့အကုန်လုံးချိတ်ဆက်ပြီးသားဟောဘကကုမ္ပဏီနဲ့ဟုတ်ဟုတ်တဲဖို့နေရာတွေဘာတွေအဲ့ဒါတွေအကြောင်းသိတာပေါ့နော်ဒီတာတာကုမ္ပဏီဆိုတာလဲဟိုရောက်မှဒါမြန်မာစစ်တပ်နဲ့ချိတ်ဆက်ပြီးလှုပ်လှုပ်နေဆိုတာသိရတာဒီအခုထွက်မလာရင်အချိန်မှာဘာတာဝန်ယူရလဲကိုအဲကိုကစက္ကန်းပေါ့နော်စက်ပိုင်းဆိုင်ရအောင်စက်ပိုင်းဆိုင်ရဟုတ်ဘလို့တင်မောတွေမှာတာဝန်ယူရလဲဘလို့တင်မောတွေလဲဆိုတော့ဟိုမိချောင်းနေစင်းမှုလဲနောက်ဝိုင်းဆိုတဲ့တင်မောနေစင်းမှုလဲဝိုင်းမျိုးစားပေါ့ဟာနောက်ပြီး5 series တော့ငငါတေတို့ငငါနှစ်တို့ငငါသုံးတို့အဲ့လိုတွေရှိတယ်။အဲ့တင်မောတွေစီးမှုတယ်။နောက်ဆုံးကိုတောင်ထမ်းဆောင်ခဲ့တာရင်ကုန်တင်မောအိန္ဒိယရင်ကုန်တင်မောအဆုတ်ကြီးပေါ့။အဲ့မှာအဲ့ရင်ကုန်တင်မောအကြောင်းလေးကျွန်တော်နည်းနည်းဆက်ဆူကြည့်လိုက်အောင်မယ်။ဟိုအဲ့ရင်ကုန်တင်မောအကြောင်းလေးလည်းနည်းနည်းပြောပြပေးပါ။အဲရင်ကုန်တင်မောကညီလေးကအကိုတို့သိထားတာပေါ့။ဒါစကားစားနေပြီးတော့အိန္ဒိယဆီယာနေပြီးငါးနှစ်စာချုပ်နဲ့ငှားရတာ။ငါးနှစ်ပြည့်ရင်လည်းအိန္ဒိယဗမာကိုအပြီးပေးမှာဒီသင်းမိုးကြီးကရုရှားမှာစပြီးလောက်တာပေါ့ရုရှားကနေစလောက်တာရုရှားကနေပြီးအိန္ဒိယကဝယ်တယ်အိန္ဒိယမှာလည်းသူကတက်တန်းပြည့်ပြီးသွားပြီအဲ့ဒါကိုအိန္ဒိယကနေပြီးတော့မသုံးတော့ဘူးမသုံးတော့ဘဲနဲ့သူကပြတိုင်းလောက်မှာဒီရင်ကုန်သင်းမိုးကြီးကိုဒါကိုစကားစနဲ့ညှိပြီးတဲ့အခါကျတော့ငါးနှစ်ပေါ့ဗမာကိုအငှားချပေးတယ်သူတို့ဆီကနီးပညာထောက်ပံ့ပေးတယ်လူထောက်ပံ့ပေးတယ်အပြောရရင်နမရှုပ်ပိတ်ကြီးနဲ့တူတယ်ကွာ။မဟုတ်သူကဘာရည်ရွယ်ချက်နဲ့ဝယ်တယ်ဆိုတော့ကျွန်တော်နားမလည်နိုင်တော့ဘူး။ဘာရည်ရွယ်ချက်နဲ့လဲဆိုတော့ဟိုစစ်သင်းမိုးဆိုတာတဲ့ရင်ကုန်သင်းမိုးဆိုတာတဲ့မဟာဗျူဟာမြောက်လက်နက်ပေါ့နော်။မဟာဗျူဟာမြောက်လက်နက်ဆိုတော့ဓာကြီးကနောက်ရေအောက်มาသွားတာ။အဲ့တော့ဓာကြီးဘယ်ရောက်နေလဲဆိုတာဘယ်သူမှလည်းမသိရဘူး။တကယ်တမ်းသင်းမိုးထွက်မယ်ဆိုရင်ဒါသင်းမိုး CEO ကလွယ်ပြီးကျန်တဲ့ crew ကိုယ်တိုင်တော့မသိရဘူး။ဘယ်လိုသွားမလဲဆိုတာအဲ့တချို့ခီးစင်နေဆိုရင် CEO ကိုယ်တိုင်တော့မသိဘူး။အခုတုံးနေပြီလား။တုံးတယ်။တုံးတယ်။ဘယ်သွားလဲမသိရဘူး။ဘယ်သွားလဲမသိရဘူး။ဟုတ်ဟုတ်။အဲ့တော့ဟိုအကိုတို့အိန္ဒိယနိုင်ငံတွေမှာပတ်ပတ်လေကအကုန်ရှိတယ်
ရင်ကုန်သွင်းမောကအဲ့တော့ရင်ကုန်သွင်းမောတစ်စီးရှိတဲ့အတိုင်းကြီးဆိုရင်ဒါအိနီးချင်းနိုင်ငံတွေကကြောက်ပါတယ်ဒါကြီးကဘယ်ရောက်လို့ဘယ်ရောက်နေမှမသိဘူးကိုယ်ဘာလို့လို့လုံးမှမသိဘူးအဲဒီအချက်တွေကြောင့်လဲဝယ်ထားတာအခုဗမာပြည်မှာလက်ရှိတရုတ်ကတစ်စီးရှိတယ်အိနီးယားတစ်စီးရှိတယ်တရုတ်ကတစ်စီးရလဲအဟောင်းလို့ပဲပြောတယ်ဒါမဲ့အိနီးယားအစီထက်ကောင်းတယ်သူကတရုတ်ကနေဝယ်တာကိုလည်းအိနီးယားကိုပေးမသိဘူးပေါ့တရုတ်နဲ့အိန္ဒိယလုံးဝမတည့်ဘူး။ဟုတ်တယ်ဟုတ်တယ်။မတည့်ဘူး။ဘောတော့တရုတ်ကထုတ်တဲ့ gas meeting တွေ။ဟာ။အိန္ဒိယမှာဆိုင်တိုင်းဝယ်လို့မရဘူး။အဲ့လို။ဘောတော့ main China မို့လို့။ဟာအဲ့လို။ဟုတ်အဲရင်းကုန်သမောကြောင့်လည်းဆက်ပြောပါအောင်။အခုတာဝန်ယူရတဲ့ဒီစက္ကန့်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုလည်းဆက်ပြောပြပါအောင်။အခုယူရတဲ့ဟိုစက္ကန့်ကသူက main engine နှလုံးပါတယ်။ဝဲရပေါ့။ဝဲရ main engine နှလုံးပါတယ်။ตัวยีออกมามองในคาใหญ่ดีอินเจนน่ะมามองอะกูรู้อนามาเมนมอเตอร์ป่ะเมนมอเตอร์โฉ่บี้มองอ่ะเออดีอินเจนนี่อ่ะบาลงเลยสรุปอะแท้มาป่ะแบตเตอรี่ลง240โออ้าต้วนนะเจเนเรเตอร์เนี่ยฉ่บี้แล้วอ้าต้วนนะอ้าต้วนพี่ยังไอ้อ่ะอ้าเนี่ยมอเตอร์เนี่ยมองเลยชี้ออกชี้ออกแท้มาถ้ายีบอเปลี่ยนตัดได้เฉยจ้ามาดีอินเจนโหนูแบตเตอรี่โออ้าต้วนชี้ออกเปลี่ยนซิยังไอ้แบตเตอรี่อ้าเนี่ยเปลี่ยนมองอ้าแล้วအာဒီကစိတ်ငြိမ်တာပေါ့အသာမထွက်တော့ဘူးအော်အဲ့လိုမျိုးအဲသူတို့တွေကိုလေဟိုကအဲသူတို့တွေကိုအဲ့လိုမျိုးဟိုမှာကြားပိုက်တွေလိုမျိုးအဲ့လိုတားလိုက်ရင်သူတို့တွေကိုဟိုကဖြစ်နိုင်လားသူတို့တလက်တွေပါလေလေဖြစ်နိုင်တယ်ကြီးလေဟာဖြစ်နိုင်တယ်ဖြစ်နိုင်တယ်ဆိုတာဘာလို့ဖြစ်နိုင်တယ်ပြောလဲဆိုတော့ငိုလို့စီမှာရှိတဲ့ဟိုဆိုနာမန်တို့ဒါဒီဆိုနာမန်ဆိုရင်ငိုသိတော့ဆိုရင်အနည်းဆုံး3နှစ် train ရတယ်อ๋อสุนทรธรรมะเดียวဖြစ်ဖို့အကိုတို့စီမှာအဲ့လောက်ကြီးလည်းမထရိန်တာဘူးမထရိန်တာမထရိန်တာဘူးဟုတ်ဟုတ်ဟိုတက်ဆက်လေးပါဘောအခုဆိုရင်ဒါချိန်မယ်လည်းပြောဖြစ်တယ်ဒါ Federal Wind တို့ပါလို့ဆိုရင်ဒါရေမြို့ပါဘောမိုင်းတွေပါပြီးဆင်တယ်ဘောနော်ရေပေါ်မှာသွားနေရတယ်စကားစားတင်မောရေအတွက်ရွှေရတာဘောနော်အဲ့တော့သူတို့အတွက်ကဘောဒါလက်ရှိဒီအဲဒီရင်းငုတ်တမောတွေကဘယ်လိုမျိုးစံစာတွေပါလဲဘယ်လိုမျိုးသိရှိနိုင်လဲသူတို့တွေရောအန်ရပြီးလို့အတွက်အန်ရပြီးဖို့ဖြစ်နိုင်တာပေါ့နော်အဲ့ဒါလေးကိုနည်းနည်းပြပြပေးမယ်ရင်းငုတ်တမောမှာညီလေးအဓိကအဲဆိုနာဆိုတဲ့ကောင်ကြီးပါတယ်ဆိုနာဆိုတဲ့ကောင်ကြီးပါတဲ့အခါကျတော့သူ့ရဲ့ပပတ်လည်းမှာသူကရေထဲကိုစင်းကြည့်စရာမလိုဘဲနဲ့ပပတ်လည်းမှာဘာတွေဖြစ်နေလဲမြင်ရတယ်တမောတွေကနေပြီးတော့အဲ့တော့ Federal Wind တို့ပါတော့ကနေသွားမယ်ဆိုတဲ့အခါကျရင်လေဒီဆိုနာကြီးအွန်ထားရင်တော့ဒီကောင်ကြီးမြင်နေရမှာပဲသိနေမှာပဲဟာဘာကြီးလာနေတာလဲပေါ့နော်အဲ့ခါကျတော့ဆိုနာမသုံးတဲ့အချိန်ဆိုရင်တစ်ချက်ကံကောင်းနိုင်တယ်အဲ့ကိဆိုနာကြီးသုံးထားတယ်ဆိုရင်တော့မှဒီဆိုနာရဲ့လှိုင်းကိုဖြတ်ဖို့ကဟိုတစ်သားလိုမျိုးနော်တစ်သားတုံးလိုမျိုးရာဘာလိုမျိုးအဲ့ဒါနဲ့မှအဆင်ပြေလိမ့်မယ်အော်အဲ့ဒါမျိုးမှဒီမိုင်းအောင်အုပ်ပေါ့နော်အုပ်တော့မှဒါသူတို့ဆန်းဆန်းဖြတ်ပါပါတော့နော်အဲ့နောက်ပြီးတော့သူကရင်းငုတ်တင်မောကဘယ်လောက်ထိအန်ရကြီးနိုင်လဲကိုဟိုဟိုအရင်တော့ဆော့ဆော့ကအဲ့လိုအခုပြောဆိုင်ကြရင်းငုတ်တင်မောကဘယ်လောက်ထိဖြစ်ဆွမ်းအားကြီးရဲ့အဲ့သူကသူပေါက်ခွဲသွားရင်တော့ဘယ်လောက်ထိအန်ရများရဲ့ဆိုတဲ့အကြောင်းပေါ့နော်ရင်းငုတ်တင်မောကညီလေးတကယ်တမ်းကြရင်အဲ့ဒါကြီးကတကယ်ဟိုက်ဒရိုဂျင်ဘုံကြီးရင်းငုတ်တင်မောဟိုက်ဒရိုဂျင်ဘုံတကယ်ဟိုက်ဒရိုဂျင်ဘုံပဲအထဲမှာဘက်ထရီအလုံး240ပါတဲ့အခါကျတော့အဲ့ဒီကထွက်တဲ့ဟိုက်ဒရိုဂျင်ပမာဏရှိတယ်အထဲမှာအများအားနောက်သူကဦးပိုင်းမှာတော်ပီရို16လုံးပါတယ်တော်ပီရိုဟုတ်ဟုတ်တော်ပီရို16လုံးပါတယ်အဲ့ဒီတော်ပီရိုအဲ့တော်ပီရိုခွဲနိုင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လို့ပြောမလဲဒီဆပ်မရိန်ရဲ့ဟိုအင်ဂျင်ကန်းပေါ့နော်အင်ဂျင်ကန်းအင်ဂျင်ကန်းနေရာကိုခွဲနိုင်တာပဲဖြစ်ဖြစ်အဲ့လိုခွဲနိုင်လို့အဲ့ဒါကြီးထပေါက်သွားတယ်ဆိုရင်တော့မြို့တော်လောက်ကောင်းသွားနိုင်တယ်ရင်ကုန်သွင်းမောကအကိုတို့အဖွဲမတိုင်ရင်အရှိမတစ်ဖွဲရှိသေးတယ်သူဆက်ဆောက်ဦးဆုံးဖွဲ့စည်းတဲ့အဖွဲ့ပေါ့ဒါဘသူအဖွဲ့လဲဆိုတော့ဒါအခုလက်ရှိအကြံပေးလုပ်နေတဲ့ဦးမိုးအောင်ဒါမိုးအောင်တို့စပြီးတည်တာအဲ့ဒီအချိန်မှာသူကအရာရှိချုပ်ရေပဲရှိသေးတယ်ဦးစည်းချုပ်ရေကတမဆက်ကြီးတမဆက်တမဆက်ကြီးတင်အောင်ဆန်းသူဒါသူတို့လက်ထက်ထဲကနေပြီးတော့စတည်လာလိုက်တာပေါ့နော်တကယ်တမ်းဖြစ်သွားတာကတင်အောင်ဆန်းကြီးအဲ့လိုငိမ့်သားယူကန်ဒီအဲ့အချိန်ကျမှဖြစ်သွားတာအော်အဲ့လိုမျိုးနော်